ပြန်ပြော ဩနောက်တစ်ခေါက်ထပ် မဟုတ်ဘူးကိုရီးယားက ကိုရီးယားကားရဲမှာကိုရီးယားကားထဲမှာတွေ့တာအမှအဲ့မင်းသမီးကပြောပါတော့အေးနဲ့နောက်တစ်ခေါက်ထပ်ပြီးတော့ရွေးချယ်ခွင့်ရှိမယ်ဆိုရင်တဲ့ငါတဲ့နေဖြူပဲရွေးချယ်မှာတဲ့ဒီယောက်ျားပဲထပ်ရွေးချယ်မယ်ပေါ့နော်အဲ့ဒါလေ ကိုကလည်းအဲ့လိုမျိုးပဲကိုယောက်ျားကိုပြောလိုက်တာ ချုပ်လိုက်တာကိုရီးယားကားရဲ့စကားလုံးနဲ့ သမီးကလည်းလို့နောက်တစ်ခေါက်ထပ်ပြီးရွေးချယ်ခွင့်ရှိမယ်ဆိုရင်ကိုပဲရွေးချယ်မှာဆိုယောက်ျားအရန်ကြွေသွားတယ်ကွယ်ဒီဘာလို့ကိုကြောင့်ပတ်စံနေအများကြီးကုန်တာလေနောက်တစ်ခါပတ်စံထက်ကုန်စရာရှိတယ်သူပဲကုန်အောင်နောက်တစ်ခါကိုအကုန်မခံစေချင်တော့အဲ့ယောက်ျားမသိကြွေနေဒါသူအခုသိသွားပြီသိသွားပြီစီမပြေတော့အစတုန်းကသူကဒီစကားကိုနားမလဲခဲ့ဘူးဒါပေမဲ့အခုနားလဲသွားပြီအမလည်းအဲ့စကားကိုကျင့်တာနော် โอเค ဒါကလိုရင်ထုတ်သုံးရမှာ မသိတယ်ဒီမှာနေနှုတ်ဆက်ကောင်းမှတ်တယ်အဲ့တော့ကိုစင်းကနောက်ဘဝတော့ရွေးခံမှာပဲဆိုတော့စိတ်တုံးချလိုက်တော့ပတ်စံတော့ကြော်ရှာတာ ကြော်တာလား